24ရက်2လ2026အင်္ဂါနေ့နေကုန်တော့လုံးဝပတ်သီးနဲ့မေရော့တေကွက်မျှဝေတင်ပေးခြင်းဖြစ်ပါတယ်ခင်ဗျာအဲ့ဒီတော့ကျွန်တော်ရဲ့ချင်းမိတ်ဆွေအကူဒီမားတွေအားလုံးဘက်ကနေပြီးတော့ကျွန်တော်ရဲ့ TV ကိုအစားကနေအဆုံးထိတည်ချာချာလေးပြီးဆုံးနိုင်အောင်ကြည့်ပေးပါဟုတ်ကဲ့အကူဒီမားတွေအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့တူလီကိုအောင်ပြီးရှယ်ကျွန်တော်ရဲ့တူလီလက်ပြီးအောင်ပြီးရှယ်ကျွန်တော်ရဲ့တူလီရွှေလက်ပြီးအောင်ပြီးရှယ်ကျွန်တော်ရဲ့တူလီမာစတာအောင်ပြီးရှယ် YouTube channel ကနေပြီးတော့အကူဒီမားတွေအားလုံးကိုကြိုဆိုလိုက်ပါတယ်ခင်ဗျာ channel ကို subscribe မလုပ်ရသေးတဲ့အကူဒီမားတွေအားလုံးက channel ကို subscribe နေပြီပါ channel ကို subscribe နေပြီးတဲ့အကူဒီမားတွေအားလုံးက notification ခေါင်းလောင်းလေးကိုဖွင့်ထားဖို့မမေ့ကြပါနဲ့ဗျာနော်ဘာဖြစ်လို့ notification ခေါင်းလောင်းလေးဖွင့်လာလဲဆိုတော့ကျွန်တော်တို့နဲ့ပတ်သက်ပြီးတင်သမျှဗီဒီယိုအသစ်တွေကိုချင်းမိတ်ဆွေအကူဒီမားတွေအားလုံးဘက်ကနေပြီးတော့အမြဲမြင်အောင်အမြဲတွေ့အောင် notification ခေါင်းလောင်းလေးကိုဖွင့်ထားမှသာလေချင်းမိတ်ဆွေအကူဒီမားတွေအားလုံးဘက်ကနေပြီးတော့အမြဲမြင်ရမှာအမြဲတွေ့ရမှာဖြစ်ပါတယ်အဲ့ဒါကြောင့် notification ခေါင်းလောင်းလေးကိုဖွင့်ထားဖို့မမေ့ကြပါနဲ့ဗျာနော်ကျွန်တော်ရဲ့အခုဒီဗီဒီယိုကို like လက်မလေးတွေမနှိပ်ပေးရသေးတဲ့အကူဒီမားတွေအားလုံးက like လက်မလေးတယောက်ချက်စီဝိုင်းဝန်းမိနေခဲ့ပြီပါကျွန်တော်ရဲ့အခုဒီဗီဒီယိုကိုလည်းမ share ရသေးတဲ့အကူဒီမားတွေအားလုံးကလည်း share ပေးတော့ပါကျွန်တော်ရဲ့အခုဒီဗီဒီယိုကိုလည်းမမျှဝေရသေးတဲ့အကူဒီမားတွေအားလုံးကလည်းမျှဝေပေးတော့ပါနော်ကျွန်တော်ရဲ့အခုဒီဗီဒီယိုရဲ့ comment မှာလည်းမင်္ဂလာပါသို့မဟုတ် okay လောက်တော့ချင်းမိတ်ဆွေအကူဒီမားတွေအားလုံးဘက်ကနေပြီးတော့ဒူရီရောက်မကြံဝိုင်းဝန်းပြီးတော့မှန်နေပြီပါနော်comment မှာမိတဲ့ချင်းမိတ်ဆွေအကူဒီမားတွေအားလုံးတယောက်ချင်းတိုင်းကိုဒါကျွန်တော်ဘက်ကနေပြီးတော့ comment မှာအသေးလေးတွေပြန်ပေးပါမယ်နော်အဲ့တော့ဒူရီရောက်မကြံမင်္ဂလာပါသို့မဟုတ် okay လောက်တော့မှန်ခဲ့ပြီပါနော်ကဲအဲ့ဒီတော့ကျွန်တော်ရဲ့ချင်းမိတ်ဆွေကိုဒီမားတွေအလုံးတော့လာပြီနော်24ရက်2လ2026အင်္ဂါနေ့ဒီကုန်တော့လုံးမိုင်ပတိနဲ့မယောတေကပြောရပါမယ်လေးလုံးမိုင်ပတိနဲ့ကိုလုံးမိုင်ပတိဖြစ်ပါတယ်လေးနဲ့ပတ်သက်တဲ့မယောတေကိုပြောပြပါမယ်434649ကိုနဲ့ပတ်သက်တဲ့မယောတေကိုပြောပြပါမယ်939699နော်အဲ့ဒါက24ရက်2လ2026အင်္ဂါနေ့နေကုန်တော့လုံးမိုင်ပတိနဲ့မယောတေကဖြစ်ပါတယ်ခင်ဗျာနော်အဲ့ဒီတော့ကျွန်တော်ရဲ့အခုဒီဗီဒီယိုကိုအစားကနေအဆုံးထိသေချာလေးပြီးဆုံးနိုင်အောင်ကြည့်ပေးတဲ့ချင်းမိတ်ဆွေကိုဒီမားတွေအားလုံးတယောက်ချင်းတိုင်းပဲစိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းနဲ့ပြည့်စုံကြပါစေစီးပွားရေးလူမှုရေးကျမ်းမာရေးနော်စားသရရအားလုံးပဲအဆင်ပြေကြပါစေလို့နော်ချင်းမိတ်ဆွေကိုဒီမားတွေအားလုံးကိုကျွန်တော်ကနေပြီးတော့ဆုတောင်းမေတ္တာပို့တာပေးလိုက်ပါတယ်ခင်ဗျာနော်ကဲနေအောင်နော်ကျွန်တော်ပြောမိပါလို့အဲ့ဒါကဘာလဲဆိုတော့ဒါကျွန်တော်ရဲ့ Telegram channel နဲ့ကျွန်တော်ရဲ့ Viber channel ကိုကျွန်တော်ရနေဘူးဆိုရဲချင်းမိတ်ဆွေကိုဒီမားတွေအားလုံးကကျွန်တော်ရဲ့ Telegram channel နဲ့ကျွန်တော်ရဲ့ Viber channel ကို join ထားဖို့လည်းမမေ့ကြပါနဲ့ခင်ဗျာနော်ကျွန်တော်ရဲ့ Telegram channel နဲ့ကျွန်တော်ရဲ့ Viber channel ကိုဘယ်လိုမျိုး join ရမလဲဆိုတော့ကျွန်တော်ပြောပေးမယ်ကျွန်တော်ရဲ့အခုဒီဗီဒီယိုရဲ့နော် comment အပေါ်ဆုံးမှာကျွန်တော်ရဲ့ Telegram channel လေးနဲ့ကျွန်တော်ရဲ့ Viber channel လေးကိုပေးထောက်ပေးထားပါမယ် Telegram သုံးတဲ့ကိုဒီမားတွေအားလုံးက Telegram channel ကို join တာ Viber သုံးတဲ့ကိုဒီမားတွေအားလုံးက Viber channel ကို join တာနော်ဒါကျွန်တော်ဘက်ကနေ 2B နဲ့ပတ်သက်ပြီးတော့ဒါ upgrade တွေကိုဒါအသစ်တွေကိုပေါ့နော်ဒါအများနဲ့မျှဝေတင်ပြမှာဖြစ်တဲ့အတွက်ဒါကျွန်တော်ရဲ့ Telegram channel နဲ့ကျွန်တော်ရဲ့ Viber channel ကို join ထားလို့ချင်းမိတ်ဆွေကိုဒီမားရအောင်ဘက်ကအကျိုးမရုပ်ပါဘူးဗျာနော်ကဲအဲ့တော့ကျွန်တော်ရဲ့အခုဒီဗီဒီယိုကိုအစားကနေအဆုံးထိတည်ချာလေးပြီးဆုံးနိုင်အောင်ကြည့်ပြီးတဲ့ချင်းမိတ်ဆွေကိုဒီမားရအောင်တယောက်ချင်းတိုင်းပဲစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေစီးပွားရေးလူမှုရေးကျန်းမာရေးနော်စားစရာအားလုံးပဲအဆင်ပြေကြပါစေလို့ချင်းမိတ်ဆွေကိုဒီမားရအောင်ကိုဒါကျွန်တော်ကနေပြီးတော့ဆုတောင်းမေတ္တာပို့တာပေးလိုက်ပါတယ်ခင်ဗျာနော်ကိုဒီမားရအောင်ဘာမှမပါ